မူရစေဝါလက်ဝဲအတွက်ရှိ၃ဆွဲမှုနဲ့ဖန်းစီစစ်ဆေးနေတဲ့တယောက်ဆောင်မိုးအောင်ရင်ကိုပဇွန်အောင်မြို့နယ်တရားရုံးကအလုံးနဲ့ထောင်နဲ့၅နှစ်ကြာခံစီရန်မိန့်ချမှတ်ခဲ့ပြီးမူရစေဝါရောင်းဝယ်မှုနဲ့ပတ်သက်တဲ့အမှုကတော့မနက်ဖြန်နှုတ်ဝင်မှ၂၈ရက်နေမှာရှေးပိုင်းခရိုင်တရားရုံးမှာအပိတ်သက်မိန့်ချမှတ်မှာဖြစ်ပါတယ်။မနေ့ကမိန့်ချမှတ်လိုက်တာမူစိတ်ပုံမှဆန်ကားနဲ
ဒီနေ့ကတော့ဒီတရားယုံမှာသိရှိရပါတယ်။မွေးရစေဝါရောင်းဝယ်မှုပုံမှန်19ကကြီးနဲ့ဆွဲချက်တင်စစ်ဆေးနေတဲ့တယောက်ဆောင်မိုးအောင်ရင်ကိုဒီနေ့မှာရှေးပိုင်းခရိုင်တရားယုံမှာအမိန့်ချမှတ်မှာဖြစ်ပေမဲ့အကြောင်းမျိုးမျိုးကြောင့်ချမှတ်နိုင်ခြင်းမရှိသေးကြောင်းရှေးပိုင်းခရိုင်တရားယုံဒုတိယခရိုင်တရားသူကြီးဦးမိုးကျော်ကပြောပါတယ်။ဒီနေ့ကတော့ဒီတရားယုံမှာမိုးအောင်ရင်မှုအမိန့်မချပြစ်လို
ဟိုမနေ့ကပဇွန်တော်မြို့နယ်တရားရုံးကနေမိုးအောင်ရင်ထောင်ချလိုက်တယ်ဒါကြောင့်သူဒီပဇွန်တော်မြို့နယ်တရားရုံးကအမှုတွေထောင်ချအကျဉ်းသားဖြစ်သွားတယ်ဒါကြောင့်ထွက်မလာတာဖြစ်တယ်အဲ့တော့ထောင်ချအကျဉ်းသားကိုဒီကနေတတ်တတ်စာထုတ်ပြီးတော့ဆင့်ခေါ်ရမှာဖြစ်တယ်အဲ့တော့စုံမသာအမိန့်ချမှတ်နိုင်မှာဖြစ်တယ်တယောက်ဆောင်မိုးအောင်ရင်ဘုံမြင့်အောင်ခေါ်ဒေးဗစ်နဲ့လူလူတန်းဦးတို့သုံးဦးမှာအရှေ့ပိုင်းခရိုင်တရားရုံးမှာမူရစ်ဆေးဝါးနဲ့စိတ်ကိုပြောင်းလဲစေတဲ့ဆေးဝါးများဆိုင်ရာဥပဒေပုံမှ15မြင်းဆောင်16ကကြီးနဲ့ဆွဲချက်တင်စစ်ဆေးခံနေရပြီးမနက်ဖြန်နိုဝင်ဘာ28ရက်နေ့မှာအပိသက်အမိန့်ချမှတ်မှာဖြစ်ပါတယ်တရုတ်ဆောင်မိုးအောင်ရင်ကို2016ဩဂတ်လ29ရက်နေ့မနက်အစောပိုင်းကပဇွန်တော်မြို့နယ်ရှိချစ်သူမင်းကလေးနေအိမ်မှာမူရစ်ဆေးဝါးများနဲ့အတူဖမ်းဆီးရမိခြင်းဖြစ်ပါတယ်